Every Kenny Bawene video clip Liria, Chito Boma, Pianet, Toyagani, Jagabalonga, Internet, Don't You Durigo, Wene, Sigayavari, Donets or Lini Wins and Ashi Dide, Kaling at Yau Sigani, but him at Tala Aung, Sitaya Tari Sagaloni Zao, Jishu Mire Durailemi, Takeabiro, Eri Kaliye, Mikine, Paganuale, a ditin with a Murigo, yes, Sani Yavari, now to a video clip to Kumale, Ezi and Lia. ตู้เยมิเกนဖြစ်သူကိုသူကိုယ်တိုင်ဆေးရောင်ချေထားတဲ့ပကြီလေးကိုပြလိုက်တဲ့အချိန်မိเกียကလင်းငယ်ကိုကြမ်းတမ်းစွာဖြစ်တင်နေခဲ့ပြီးတော့အနုပညာထက်စာအုပ်သာကျွတ်ကျွတ်စားလုံးတင်ကြောင်းပြောနေခဲ့ပါတယ်။ကလင်းငယ်ကခုမှ၄နှစ်သာရှိနေသေးတာပါ။အဲဒီဗီဒီယိုလေးကြောင့်မိုင်းဂိုးဒန်ကစ်အစီအစဉ်ကလေးဝေဖန်မှုတွေရပြီးတော့ရေတင်ချခံရတာတွေအပြင်အစီအစဉ်ကိုရနာဖို့ထိပါဖိအားပေးခံရပါတယ
Chang Korea ni Pidure ga Tuye Mibari si ya ni Pianlein Mui Sa Pibu Lu La ni Za Bari Kalinga liye Mibari go le Kaliye po Tain Sa Mu Nyan Pianne po Pietin ni Za Biro Lu Mui Pietin Chama Po Si Zan ni Za Bari Below web chapazi, Kalinga liye Tuye Sekan Za Za Po Tain Chou Nai Swango Internet Thong Pidure ga Atu Le Sa Ke Za Biro Atang Ngeline Kulumyo Tiyo Shin Sa Niye Po Ma Le Dro Liyo Se Ma Gaung Pianne Za Ya Bari ဒီကနေ့တင်ဆက်ပေးခဲ့တာကတော့တကယ်ပါလုံးဝမျက်ရည်ချစေခဲ့တဲ့လေးနှစ်အရွယ်ကလေးလေးရဲ့ဘဝဆိုတဲ့အကြောင်းကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်။ဒီဗီဒီယိုကလစ်လေးတွေပရိသတ်များကြည့်ပူပါသလား။ဒီဘွေးဆိုရင်ကောင်းမလေးရဲ့မာရှိသားပေးသွားပါအောင်ဘလို့မျိုးခံစားရပါသလဲရှင်။နောက်နေ့ဒီမှာလည်းအရှတ်တခွင့်ကအနုပညာရှင်ရဲ့တဲ့တင်တွေကိုကြိုးကြိုးစားစားတင်ဆက်ပေးသွားမှာမို့ချက်သေးရဲ